ရှင်းအောင်လဲဒါမှမဟုတ်ရှင်းအောင်ပစ္စည်းကျွန်တော်ဝါနာပါတယ်ကျွန်တော်အနုပညာသမားဆိုတော့အနုပညာဆန်ဆန်ပဲကျွန်တော်ဟိုကလောက်ထားတဲ့ရှမ်းဦးစီတို့ဒီမှာတန်ခါကြောက်ပြင်းလို့ပါပဲဒါကျွန်တော်ဒါလေးတွေနှစ်သက်တယ်အဲဒုတိယဆုရတဲ့ဘွဲမှာပဲကျွန်တော်ရွှေစည်းခွဲ့ရဲ့အချက်ကိုကျွန်တော်လက်ခံလို့ရတာဒါကလည်းရုပ်သေးရုပ်ကိုရိုးမချိတ်ကျွန်တော်ဝါဒီနွားလဲရဲ့တပိုးတပိုးအစ်စ်ကိုဝယ်ပြီးတော့အိုင်မန်တပိုးနဲ့အဲ့လိုချိတ်တာဟိုအာဒီကောင်ကြီးအိမ်ကိုခေါ်ကြွားတယ်လို့ပြောလို့အာရေကူးကန်ရှိတာပြတယ်ဒါဒီလည်းအဖြစ်မခံနိုင်ဘူးဟောဒါကျွန်တော်ရဲ့ live through live ပဲကျွန်တော်ညာလေးကဒါနဲ့အပေါ်ဖျားကန်တာပဲမင်္ဂလာပါအော်ကဲ့ပမ်းမင်းလေးဆိုဒီလိုတွေ့ရတယ်ဒီပမ်းမင်းကြီးကတော့ဒါကျွန်တော်ဇနီးစိုက်ထားတာလေအဲသူကဒီပမ်းစိုက်တာလဲဘာနာပါလဲအဲဒီနေရာတော့ကျွန်တော်ဒါတက်ခွပမ်းယုံအနေနဲ့ကျွန်တော်လှုပ်ထားတာပေါ့လေအဲຢာတွေကကျွန်တော်ကငကိုတဲ့ဒီလိုဒါရှေးအောင်လဲဒါမှရှေးအောင်ပစ္စည်းကျွန်တော်ဘာနာပါလဲအဲကြောင့်လေထိုင်နေတဲ့တခါလေပန်းကျန်နေမှာ decoration လုပ်ထားတာပေါ့အလှထားတာပေါ့ဒါကျွန်တော်အနုပညာသမားဆိုတော့အနုပညာဆန်ဆန်ပဲကျွန်တော်ဟိုဖြစ်တယ်နောက်ဒီမနေ့မိုးလင်းလို့ပဲဖြစ်ဖြစ်ကိုအလုတ်ကပဲပြန်လာလို့ပဲဖြစ်ဖြစ်ဟိုဒီအိမ်ရောက်ပြီဆိုရင်စိတ်ကရွှင်လန်းတာပေါ့လေဒီလိုဖန်တီးမှုတွေဒါလေးတွေဟိုဒါတော့ဒါကျွန်တော်ရဲ့ပုံနာပါကွန်ပေါ့ပုံနာပါကွန်ရိုက်တော့ဒီရုပ်ထုကျော်ပုံလူရုပ်ထုထူပြီးတော့ဒါရိုက်ခဲ့တယ်ဒါရုပ်ရှင်ရုံမှာအဲဒီကရုပ်ရှင်ရုံယုံတင်တဲ့အချိန်မှာဒီရုပ်ထုကြီးထောင်ပြီးတော့စင်းရဲနှိပ်စက်ကြလိမ့်မယ်ချမ်းသာအောင်လုပ်စေသူ့ရဲ့ဆောင်ပုတ်အဲ့ဒါကိုရေးတယ်အဲဒီဆောင်ပုတ်ကိုလာဖြုတ်ခိုင်းတယ်အစိုးရစင်းရဲနှိပ်စက်မယ်ချမ်းသာအောင်လုပ်စားဒါသူတို့အရွယ်တိုက်တယ်ဆိုပြီးတော့ဖြုတ်ခိုင်းရန်ခံခဲ့ရဒီရုပ်ထုကိုကျော်ပြန်ပြီးတော့တချို့နေရာတွေပဲ့သွားတာရှိတယ်အဲ့ဒါကိုပြန်ပြုတ်ပြင်ပြီးတော့ကျွန်တော် channel မှာပဲထားတာဟိုဒီတဲရတော့ဒါကျော်အညာဒေသဟိုကျော်ဆက်ဆက်ရွာနေပြီးတော့လာပြီးစောက်ပေးထားတာကျွန်တော်လည်းဒီလိုတခါလေးဒီမှာအပန်းဖြည့်ရဒီနေရာမှာနားတယ်အခုတော့ဒီတက်ခွယုံလို့ဖြစ်သွားပြီးတော့လေအဲဒီနေရာမှာဒါဗမာကာချာဟိုလောက်ထားတဲ့ရှမ်းဦးစီတို့အဲဒီမှာတန်ခါကြောက်ပြင်းလို့ပါပဲဒါကျွန်တော်ဒါလေးတွေနှစ်သက်တယ်အဲကြောင့်ကျွန်တော်ဒီမှာထားတာတခါလေးကျွန်တော်ဒီဘက်မှာဒီညဘက်ဒီမှာလာပြီးတော့ပတိစိတ်သားတို့ဒါတို့တရားထိုင်တာတို့ဒါလေးကျွန်တော်လုပ်လိုက်ဒီကဒါတော့နှင်းစီပေါ့နှင်းစီလေးဟိုလှတဲ့အပင်ဆိုစိုက်တာကြီးပဲကျွန်တော်ဘာပြင်ရတော့ပေါ့အဲ့တော့ဒါကြောဇနီးစိုက်ထားတယ်ပေါ့ဒီဘက်မှာလည်းဒါအပင်နေရှိတယ်ကြောညနေပြည့်စုံတခါလေရေလောင်းတယ်အားတဲ့အချိန်ရေလောင်းတယ်ဆိုအပင်လေးတွေစိုက်တယ်အပင်စိုက်တာဆိုရေလောင်းတာဆိုတော့ဒါကျွန်တော်တို့ဟိုတရားမှတ်တယ်လို့ပဲကိုယ်စိတ်ကလည်းရွှင်စေတယ်စိတ်အေးချမ်းတယ်ပေါ့လေဒီရုပ်လေးရတာဆက်ဆက်ရွရွာဆိုင်ရဝိုင်းအမှတ်တရားပေါ့ဒီကဒါဒီဘက်ကဒါယောက်ျားလေးအယုတ်ဟိုကတော့မိန်းကလေးယုတ်ဆက်စပ်ရွာလူကြီးတွေပဲလာပြီးတော့ဒီတဲကိုလာစောက်ပြီးရဲ့ဟုတ်ကဲ့ဘာလို့ဘောကျဲသူစောက်ပြီးကြိုက်တယ်ကြောင်တော့ဘာလို့ဒီရွာမှာထွက်တဲ့တင့်နေပဲပြီးတော့အုတ်ဆိုလဲဒီကြမ်းကြီးအုတ်ဆိုလဲဒါရွာလောက်တဲ့အုတ်နဲ့ကြောင်လောက်တာရန်ကုန်ပစ္စည်းပါမှတော့ကြောင်တော့ဒါဆိုကျွန်တော်အခန်းကြောင်နေတဲ့အခန်းဒီရာကျွန်တော်တက်ကတူတော့ကလေပြိုင်ပွဲမှာတက္ကသိုလ်ပေါင်းဆောင်လေပြိုင်ပွဲမှာဒုတိယဆုရခဲ့တာဒါလေးကိုအမှတ်တရလေးအဲဒုတိယဆုရတဲ့ပွဲမှာပဲကျွန်တော်ဇနီးရွှေစည်းခွဲ့ရဲ့အချက်ကိုကျွန်တော်လက်ခံပြရအောင်အဲကျွန်တော်ပါတရလေးထားတာဟိုဒီကခါတော့ကျွန်တော်ခါတော့နည်းနည်းရှုပ်ရှုပ်တယ်ကျွန်တော်အနုပညာသမားဆိုတာခါရှုပ်ရှုပ်ပဲပစ္စည်းရဟိုဟာဒီအကုန်သိမ့်ကြီးသိမ့်လောက်တာ
ဒါကလည်းလက်ဆောင်ရတာဒါကိုယ့်ဘဝကိုထုဆရမယ်ဆိုရင်အတိတ်ပဲပေါ့အဲကိုယ်လမ်းကိုယ်သားကိုယ်လုပ်ကိုယ်လုပ်ကိုယ်တီလာကိုယ်လုပ်ကိုယ်တမိုင်းကိုယ်ရေးဆိုရင်ဒါတေုပ်ပေါ်တယ်ကိုယ့်ဘဝကိုရတ္တိအောင်ထုဆရမှာဆိုတာဒါတော့ကျွန်တော်မန္တလေးရဟိုကိုအောင်ကျော်ထွန်းစီလီကွန်ကိုအောင်ကျော်ထွန်းတို့ကနေပြောသူကျောင်းဒီမျက်နှာစကန်လာဖတ်တယ်ဖတ်ပြီးတော့ဒီကျေးသွန်းပညာရှင်မန္တလေးရသူတို့ကျွန်တော်ဒါကျွန်တော်ရဲ့ဘဘဦးတင်ဦးရဲ့ရုပ်ကိုဒါသူလုတ်ပေးခဲ့တာဒီကဒါတော့ဟိုတလောအားကစားပွဲမှာရတာခေါင်းရိုက်နဲ့ပစိုးကျွတ်ကြတဲ့ပွဲတွေသကောဝိုင်းဒါကျွန်တော်နေရရပါဒီဟာဘုန်းကြီးเจ้าတเจ้าမှာတွေ့တော့ဆရာတော်ဘုန်းကြီးဘာလုပ်ထားဆိုအမင်းယူရင်ယူပါတဲ့အဲသူရွာတရွာအမိုက်ပုံမှာတွေ့ခဲ့တာတဲ့ဒီအချက်ကပေါ့အဲဒါရှေးအောင်ဟိုပါပဲအဲကျွန်တော်ဒီဟာကိုဒီလိုပုံစံဒီငွားဟိုတပိုးပေါ့တပိုးခေါ်လာပါတယ်အဲ့ဒါနဲ့ကျွန်တော်ပကြီးပေါင်းဒီကျိုးနဲ့ပတ်ပကြီးပေါင်းလုပ်ပြီးတော့ဒီမှာထားအိမ်လာတဲ့ဧည့်သည်ကိုကျွန်တော်ဒီမှာအမှတ်တရလေးရွှေပြားလေးကတ်သွားတာဒါလေးကတ်နောက်ပိုင်းကျအပြည့်ဖြစ်သွားမှာ။သူကဒီအားတော့ဘုဒ္ဓဝင်ပြတာပဲ။ဘုဒ္ဓဝင်ဒါတော့ဧကံ။ဒီကားတော့ဒီအိမ်တိန်ဆောက်မှဆိုရင်ဟောလာဟိုကခစ်စားတယ်ဟိုပစ္စည်း၃ဒီကခစ်စားဒီပစ္စည်း၃အဲ့လိုမလုတ်ပဲနဲ့အဓိကကတော့ဟိုအဓိပ္ပာယ်ရှိတဲ့ဖွဲ့စည်းမှုမျိုးနဲ့စနစ်တကျစောက်ဖို့စောက်တဲ့ဆိုရင်ဒါတသက်လုံးစိတ်ချမ်းသာမယ်ဗန္ဓုလဗန္ဓုလဇတ်တော်သားပေါ့ဗန္ဓုလဇတ်တော်သားမြတ်စွာဘုရားအချိန်ကာလဗန္ဓုလစစ်သူကြီးဆိုတာရှိတယ်အခုနောက်ပိုင်းကိုဗန္ဓုတာစစ်သူကြီးမဟုတ်ဘူးအဲဒီဇတ်တော်ထဲမှာပါတယ်အဲသူ့ရဲ့ဇတ်တော်ဟာဒါပေါ့ဒီမှာဒါရှီအောင်ဒါရှီအောင်ဒါဒါလည်းမြကြီးနာဆရာတော်ကြီးရနေပြီးတော့ပြီးတာဒါဆိုတာဒီလိုလက်ညှိုးပေါ်တင်ဟိုဖြစ်တယ်ဆာမလဲဘူးအဲဆိုဒါအရန်ကောင်းနေဟွာนมจะดูเลไดไปสิเดี๋ยวดีดาตําไม้ဝင်ดาပဲดาเสียတော်อีเสียတော်อีอ่ะมีแน่ပဲตื่นจอเลยဆိုပြောดาตะตะลงสอกๆเลยဆိုပြီးไปไม้ဝင်ปิสิลีတော့ตลอดเหมือนๆရှိပဲเนาะอืมဒီอะไรဆိုดาကျွန်တော်တို့ยောက်ขมาอภูอภวาเล็ดแท้เตียหาดิงวยได้ปิสิအခုခေတ်ဒီကလေးဆိုတာမသိတော့လေငါးပြားတို့ဆယ်ပြားတို့အကျွေးစီးရတတ်တတ်အမတ်တရားသိမ်းတာဒါတော့ကျွန်တော်တတ်တတ်မှာပကြောင်ပကြီးဝါနာပါအကျောင်းကိုယ်တိုင်းဘယ်ပကြီးဝါမကွယ်ဖြစ်ဘူးဒီပကြီးကားကိုကျွန်တော်ဝယ်လိုက်တယ်ဒေါ်လာဘယ်လောက်လဲမသိပေးလိုက်ရပကြီးဆရာမစမ်းလက်ဆွဲတာပါစမ်းလက်အဲ့တော့ဒီဟာကို Facebook မှာကြောက်တွေ့ကြတယ်ကွာကြောက်အရန်သူကျွန်တော်ဆွဲဆောင်ပါအမေရဲ့မျက်လုံးနေပါဇက်တရတကယ်အသက်ဝင်တယ်ဒေါ်စုရဲ့မျက်လုံးကမင်းရိုးရိုးမလုံးနဲ့တော့ဆိုပြီးတော့အကြည့်မျိုးမင်းသီလမဖောက်ပြန်နဲ့ဆိုရဲ့အကြည့်မျိုးအဲမင်းတို့လက်မစားနဲ့ဆိုရဲ့အကြည့်မျိုးဟာဒါအဲ့တော့အဲ့ဟာကိုကျွန်တော်သဘောကျပြီးတော့ဘဒံမိုးလင်းကြောင့်ထွက်လာတဲ့အိမ်ကနေထွက်တဲ့ဒီမှာ breakfast စားတယ် breakfast စားရင်တခါတွေ့တယ်ပြန်လှုပ်သွားကန်ကြီးဆိုတခါကြည်လိုက်တယ်ပြီးပြီဒါကိုဟာလှုပ်သွားတာပဲအဲ့လိုအဲ့သဘောနဲ့ကြောင့်အိမ်ကမှအချိန်ကြာထားလာဟိုဒီမှာဒါတော့ဒါကြီးစရာဦးကျော်ညွန့်မောင်ကျော်ညွန့်ဦးကျော်ညွန့်သူဆွဲပေးတာအဲ့က model အဖြစ်သွားထိုင်ပြရသူကိုယ်တိုင်ဆွဲပြီးတော့မျက်လုံးထဲလဲသူကမျက်ရည်စာလေးနည်းနည်းလေးထည့်ထားလူကသာမှန်နေနေတယ်ဟိုလိုက်ပုံနေဒါတော့သမင်းစားကမို့ဒါက
ကျွန်တော်အိမ်ရဲ့အလယ်မှာအိမ်ကကားငယ်ပုံပေါ့လေအိမ်အလယ်မှာကျွန်တော်ဒီရေကူးကန်လေးတက်မယ်ဒါရွှေစုရဲ့ idea ကျွန်တော် idea ပေါင်းပြီးလုပ်ထားရေကူးကန်လေးရေကူးကန်ဆိုတော့ကျွန်တော်ရေကူးတတ်တာမဟုတ်ဘူးရေစိမ်မှုပဲဒါပေမဲ့ကျွန်တော်မြည်တွေပါလေလာသူကူးကြတယ်ကလေးတွေကူးကြတာပေါ့လေရွှေစုကလည်းတကားလေးကူးတယ်ဒီနေရာတော့ဟိုပါပြတော့ပါပဲဂီတာနဲ့ပတ်သက်တဲ့ကျိုးကျိုးဟိုပါဆောင်းတို့ဒီဘုံတို့အေးအေးဒီကဒါတက်တက်အပြည့်ပြည့်စောဖို့ပဲဒါကစောဖို့မဟုတ်ပါဘူးကျွန်တော်ဒီမှာဟိုကားရိုက်တော့ချက်ချိုးတဲ့ခုံဟိုပါပြတော့ကျွန်တော်ပကံမှာဒီပုံစံนี่ကျွန်တော်လုပ်လိုက်တာဒါဒါမျိုးဆိုဒါအပြင်မှာမရှိဘူးဒါပကံခက်အဝတ်စားနဲ့ဘီရင်မှဘီရင်မှဒါဖုံးကြီးဒါအရင်တော့ဖုံးကြီးဒါမျိုးကြီးဒါဆိုရဲမဲ့ဟိုပါလေအဲ့ဒါလေးကျွန်တော်တို့ဒီမှာကျွန်တော်လှထားတာဒါ2014ရုပ်ရှင်ကရိုက်တော့ဒါကျွန်တော်ဒီဟာကိုပုံတာကျွန်တော်ဟိုကဝါနာပါလေးဒီလိုပစ္စည်းမျိုးတွေဟိုဒါဆိုရုပ်သေးတွေရုပ်သေးဆိုလည်းဒါကျွန်တော်ဝါနာပါပဲရုပ်သေးရုပ်သေးဒါကမန္တလေးကနေပြောမှာပြီးတော့ဟိုထားခဲ့လှုပ်ထားတာဒါကလည်းရုပ်သေးရုပ်ကိုရိုးမဲ့ချိန်ကျွန်တော်ဟိုဒီနွားလဲရဲ့တပူတဘူအစ်စ်ကိုဝယ်ပြီးတော့အိုင်မန်တဘူနဲ့အဲ့လိုချိန်ထားတာဒါစိတ်တွေပါညစ်တယ်ပါညာတကားလေးအနာယူခြင်းကြောဒီမှာထွက်ထိုင်တယ်ဒီမှာရေကိုကြည့်တော့အေဂျင့်နဲ့ပြောဒီမှာလည်းအရေးအဝါသားလည်းရတယ်ရေးအဝါသားရတော့တကားလေးဒီမှာကြောင်ပကြီးတကားလေးဆွဲတယ်ဒါကိုကြာပြီးဆွဲနေတာမပြီးသေးဘူးပကြီးကားတကားကြောင်အကြိုင်နေမှာပြီးတာเนี่ยจองตะเนี่ยจ่อๆไว้สิเด้จอดละดาแล้วดาจองญาเป้ที่มาทีวีจี้ล่ะยุคเช่นกาเลยไปจี้ล่ะดาแล้วพยากันดาอเปจีอ่ะอเมจีอ่ะชาดาဖျားတော့ဖျားကန်းတော့အစားတော့ဖျားတစုရဲ့ထားတာဖျားတစုရဲ့ရွှေစုကလည်းဖျားတစုရဲ့တီးတန်လေးထားကြတယ်ကျွန်တော်လည်းတစုရဲ့ထားလာတယ်ဒါဖျားတွေကကြွကြွလာကြွလာတော့လေဒီမှာပဲပူဇော်ထားဒီကဘာသာတော့ဗာမဲ့ဆရာတော့မမဒီဗာမဲ့ဆရာတော့သူကလည်းကျွန်တော်အောက်မှာကျွန်တော်အိမ်ခံမှာဖျားစစ်တော့ထားတယ်ဒီကရွှေစုကဒါမှကျွန်တော်အခုလာလာပြီးဒီမှာဖျားတိစိတ်တတ်ပါတယ်လောက်တယ်ဟုတ်ခရပိနာတန်ရက်ကကြတော့ပူဇော်ထားအဲ့ဒါရှေးဟောင်းတန်ရက်တကူရထားတာဒီစီဇန်ရိုက်မယ်ဆိုလို့ဒါကျွန်တော်ရိုက်တာပါဟိုဒါဘေးသက်ကလည်းစိတ်ဝင်စားကြည့်ချင်တယ်ဆိုတော့ဒါကျွန်တော်ဒါအကြောင်းရိုက်တာဟိုနှုတ်မှုဒီဟာတွေကကျွန်တော်ဟိုအာဒီကောင်ညအိမ်ကိုခေါ်ကြွားတယ်လို့ပါလို့အာရေကူးကရှိတာပြတယ်ဒါတွေလည်းအဖြစ်မခံနိုင်ဘူးဟောဒါကျွန်တော်ရဲ့ live through live ပဲကျွန်တော်ဒီမှာနားတယ်ဒီညမှာနားတယ်ဒီမှာစာရေးဇာညွန့်ဖွဲ့တယ်ပကြီးဒီမှာဆွဲတယ်ဒါပဲကျွန်တော်နေရာပြရတော့ကျွန်တော်နေရာပြဒါနဲ့အပေါ်ဖျားကန်ဒါပဲကျွန်တော်ဟိုဖြစ်တာအဲတခါလေးကျွန်တော်အပန်းပြေးစိတ်ဟိုဖြစ်အောင်ရှိဖြန်းတယ်တပင်းနေဦးအခွေးတွေတော့ရှိတယ်ခွေးရတော့ဒိန်းတာလို့အခွေးတွေရတော့ခွေးတွေရတယ်တကယ်အားကိုးရတယ်ခွေးမျိုးပေါ့လေအဲဒီရာကျော်သူ live ကိုမြင်လဲဆိုရင်ရအောင်ကြည့်ကြပြည့်ကျေနပ်ပါလိမ့်မယ်လို့ဒါကျွန်တော်ယုံကြည်ပါတယ်